Hello မင်္ဂလာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာတော့ဒီ page အကြောင်းဖြစ်ပါတယ်ဒီ page က page quality အနေနဲ့ဖြစ်နေပါတယ်အဲ့ဒီအနေနဲ့အစအဖြစ်အောင်ဘယ်လိုပြပြင်သွားရမလဲ page quality အနေနဲ့ဖြစ်သွားခဲ့ပြီးဆိုရင် Facebook တင်မှာတေချာလေး request တွေဘယ်လိုတင်သွားရမလဲဆိုပြီးဒီနေ့ဒီ video အားလုံးအသေးစိတ်လေးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page နဲ့ဒါ service address ဆိုတာဒုတိယအကြိမ်ဖြစ်ပါတယ်ပထမတစ်ကြိမ်တော့လည်းသူ page quality အနေနဲ့ပြပြ service address ကျွန်တော်တေချာလေးပြပြင်တဲ့ချိန်မှာ page quality စိနေခဲ့တယ်ဘယ်လိုရှိနေဒီ page လာကို page နဲ့ပတ်သက်ပြီးရှောင်းဆောင်နဲ့ပတ်သက်ပြီးပြပြချင်မှာဒီ page နဲ့အားလုံးနားလည်ပြီးတေချာလေး content တင်သွားတယ် page မှာ wish engagement နဲ့ကောင်းပြီးစီအောင်စီဖို့အဆင်ပြေတယ်ဒါပေမဲ့ဒီကြားထဲမှာဒီ page owner မသိနားလည်းပဲအမှားတစ်ခုခုလုပ်ခဲ့ပြီးတော့ကျွန်တော်သူရဲ့ page ကိုလည်းအနည်းဖြစ်သွားခဲ့တယ်ဘလို့အနည်းဖြစ်သွားခဲ့လဲဆိုကျွန်တော်တစ်ချိန်သက်ပြမယ်ဒီမှာတစ်ချက်ကြည့်မှဆိုရင် page ကိုလည်းအနည်းဖြစ်မှာအောက်မှာ down your page ဆိုပြီးပြနေပါဒီလိုမျိုး down your page ပြသွားခဲ့ပြီဆိုကျွန်တော် page က suggest ပြသွားခဲ့တယ်ပြောမယ်ဆိုရင်ကျွန်တော် page မှာ content အသစ်တွေ blog ပဲတင်တယ် post အသစ်တွေ blog ပဲတင်တယ်လူအများကြီးအများပဲနဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့ကျွန်တော် reach engagement ကျသွားခဲ့တယ်ဇေယျစီပဲပါသွားခဲ့တယ်ဒီဥစ္စာဘယ်လို fix လုပ်ပြီးတော့ရမယ်ဆိုပြီးဒီ video မှာအားလုံးပြပြပေးမယ်ဒီ page ကိုကျွန်တော်အားလုံးအသေးစိတ်စစ်ကြည့်တဲ့ချက်မှာဒီ page ကိုမသိနားမလဲပဲသူရဲ့ live stream မှာစကားအမှားပါသွားခဲ့တဲ့ဒီလို strategy လောက်ခဲ့တယ်ဘလို့စကားအမှားပါသွားခဲ့လဲဆိုရင်ဒီ page မှာ live stream လုပ်နေချိန်မှာ comment တချို့တွေဒီတိုက်ခဲ့တဲ့ comment တွေပါလာခဲ့တဲ့ချိန်မှာဒီ page မှာစိတ်မထိန်နိုင်ပဲနဲ့မတော်တဆဒီဆဲဆိုမိသွားခဲ့တဲ့ page policy ကိုနားမလည်ပဲနဲ့ဆဲဆိုမိတဲ့အချိန်မှာ live stream မှာဆဲဆိုမိတဲ့အချိန်မှာသူရဲ့ page မှာဒီလိုမျိုး strike 3ချိန်ထိမှာ page ကိုလည်းအများဖြစ်မှာဒီ don't use your page ဆိုဖြစ်သွားခဲ့တယ်ဒီဥစ္စာလည်း fix လုပ်ဖို့လည်းပတ်သက်ပြီးအားလုံးကျွန်တော်ပြပြပေးမယ်ကျွန်တော် page က strike ဖြစ်တဲ့အကြောင်းရင်းအများကြီးရှိတယ်ဒီကျွန်တော်အရှိဗီဒီယိုမှာအများကြီးလုပ်ပြီးတင်ပေးထားပါဒါကြတော့ live stream မှာမတော်တဆဆဲဆိုမိတဲ့ကြောင့်ဒီပုံစံဖြစ်သွားခဲ့တဲ့ဥစ္စာကိုဘယ်လို fix လုပ်ပြီးသွားရမလဲအားလုံးကျွန်တော်ပြပြပေးမယ်ပြီးလို့ရှိရင်လည်းဒီ page owner ဆဲဆိုထားတဲ့ live stream မှာလည်းအားလုံးကျွန်တော်တရားစစ်ဆေးပြီးတရားဖြတ်ပြီးမှဒီ page မှာအမှားနဲ့ပတ်သက်ပြီးကျွန်တော်အားလုံး clear လုပ်ပြီးမှဒီ page ကအားလုံး right ဖြစ်သွားခဲ့တဲ့အတွက်ကျွန်တော် request တွေတင်ဖို့အစင်းသက်လောက်ထားကျွန်တော် request တွေတင်ဖို့ဒီနဲ့ပတ်သက်ပြီးအားလုံးလုပ်ပြပေးမှာဖြစ်အဲ့တော့ကျွန်တော် affiliate မှာ link ဖွင့်ထားရှိတယ်ကျွန်တော်အဲ့တော့ကျွန်တော် direct သွားလဲပါမယ်ကျွန်တော် direct တော့ဆိုဒီနေရာရောက်လာဖြစ်ပြီးစကျွန်တော်ဒီရက်စတစ်ချက်နေပြီးတော့မယ်ကျွန်တော် request တွေတင်ဖို့ဒီနေ့လွယ်ကူတယ်ဒါပေမဲ့ page ကိုတေချာလေးစစ်ဆေးပြီးမှနှစ်ချက်သုံးချက်စစ်ဆေးပြီးမှအဲ့ဒါမှကျွန်တော် request တွေတင်ပြီးသွားရတယ်တကယ်လို့ကျွန်တော် page မှာအမှားတစ်ခုခုကြံတယ်လို့ကျွန်တော် request တွေတင်ပြီးသွားဆိုကျွန်တော် page ကထပ်ပြီးဆိုးသွားခဲ့တဲ့အတွက်ကျွန်တော် page ကိုတေချာ queue set လုပ်ပြီးကျွန်တော် request တွေတင်ပြီးသွားရပါတယ်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်ကျွန်တော် page နာမည်ထည့်သွားမယ့်အတွက်ကျွန်တော်သူ့ page home ကိုကျွန်တော်တစ်ချက်သွားလိုက်ပါမယ်ပြီးကျွန်တော်ဒီနာမည်တစ်ချက် copy လုပ်မှခုနကတစ်ချက်ပြန်လာမယ်ပြီးကျွန်တော်တို့ chat page လုပ်ပြီးဆိုရင်ကျွန်တော်ဒီမှာလက်ရှိသုံးနေတဲ့ image ကျွန်တော်ထည့်သွားမယ်ဆိုလို့အရာကျွန်တော်ဒီ affiliate image admin image ကျွန်တော်ထည့်သွားပြီးမှကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်ဒီ page ရဲ့ URL link တစ်ချက် copy ကူးမယ်ပြီးရင်ဒီနေ့တစ်ချက်တော့ပြီးမှ page လုပ်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင်ဒီ page ကဘာကြောင့် page quality အများဖြစ်သွားခဲ့လဲဘလို့အမှားကြောင့်ဖြစ်သွားခဲ့လဲဆိုတော့စာပြပြပြီးတေချာလေး affiliate မှာစာရေးထည့်သွားမယ့်အတွက်ကြောင့်အဲ့ဒီစာကျွန်တော်အစတင်လုပ်ပြီးထားတာရှိတဲ့ကြောင့်အဲ့စာလေးကြောင့်တစ်ချက် copy ကူးလိုက်ပါမယ်ကျွန်တော် address ဒီစာလေးကျွန်တော် extend လုပ်ပြီးထားတယ်ပြီးလို့ရှိရင်ဒီမှာဒီ page ရဲ့ URL link ပါအားလုံး extend လုပ်ပြီးထားတာရှိတယ်ကျွန်တော်ဒီဥစ္စာတစ်ချက် copy ကူးမှကျွန်တော်ဒီမှာ page လို့ထည့်ပြီးမှအောက်မှာဆိုရင်ကျွန်တော်ဒီ page ကိုလေးအနည်းဖြစ်တဲ့ screenshot ထည့်သွားမယ့်အတွက်ကြောင့်အဲ့တော့ကျွန်တော်ဒီဥစ္စာတစ်ချက်လာပြီးမှကျွန်တော်ဒီမှာဆိုရင် snap tool နဲ့ကျွန်တော် screenshot ဆွဲလိုက်ပါမယ်ကျွန်တော် screenshot ဆွဲလို့ပြီးသားခဲ့ပြီဆိုရင်အခုနဲ့တစ်ချက်ပြန်သွားပြီးမှကျွန်တော်ဒီ chunko file ဆိုတော့တစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီဥစ္စာတစ်ချက် accept နေပြီးမှကျွန်တော်ဒီမှာဆိုရင်ကျွန်တော်ရဲ့နာမည်ရေးထည့်ပြီးမှကျွန်တော်ဒီကနေ့ send ဆိုတာပို့လိုက်ပါမယ် send ဆိုတာပို့ရင်ကျွန်တော် I not robot ဆိုပေါ်ကျွန်တော်ဒီဥစ္စာတစ်ချက်အမှတ်ချပြီးမှကျွန်တော်ဒီကနေ့ submit ဆိုပြီးပို့ရပါမယ်ကျွန်တော်ဒီမှာခဏ submit မှာ routine ဖြစ်နေကျွန်တော်ဒီလို routine ဖြစ်ချက်ချင်းထွက်ပြီးမှသွားရအောင်တချို့ routine ဖြစ်တယ်မှာချက်ချင်းဒီမှာ tab အသစ်ပြောင်းလာခဲ့ဒီ tab ကိုဖြတ်ပြီးသွားမယ်ဆိုကျွန်တော် process ကမရောက်တဲ့အတွက်ကြောင့်ပါပေါ့ပြီးရင်ကျွန်တော်ဒီမှာဒီ from submit successfully ဆိုကျွန်တော်ဒီဘက်တစ်ချက် okay နေပြီးသွားမယ်ဆိုကျွန်တော်ဒီနေရာခဏစောင့်ပြီးမယ်ခဏစောင့်မယ်ဒီပုံစံလေးပေါ်လာခဲ့ပြီးဆိုမှကျွန်တော်နောက်တစ် tab ကိုကျွန်တော်ပြောင်းသွားလို့ရတယ်ကျွန်တော်ဒီပုံစံလေးပြလာမယ်ဒီပုံစံလေးပြလာခဲ့ပြီးဆိုကျွန်တော် Facebook ဒီမှာလက်ချက်ထည့်သွားခြင်းနဲ့ဆိုရင်ကျွန်တော်ဒီ icon နဲ့လက်ချက်ထည့်သွားရတယ်ဒါပေမဲ့လက်ချက်ထည့်လဲအလကားတက်တက်ဖြစ်တဲ့အတွက်ကျွန်တော်ပြတဲ့ process အတိုင်းလိုက်နိုင်ပြီးတော့ဆို 100% successfully ဖြစ်တဲ့အတွက်ကြောင့်နောက်တစ် tab တစ်ခုကကျွန်တော် request တွေတင်ပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် direct သွားမယ်
ပြီးလို့ရှိရင်ကျွန်တော်တို့အခုနောက်တင်တဲ့ဒီစာသားဒုတိယတစ်ခါမှာလည်းကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ပြီးသွားရမယ်အတွက်ကြောင့်ကျွန်တော်ဒီမှာ page URL တစ်ချက် change လုပ်ပြီးသွားမယ်အတွက်ကြောင့် page URL တစ်ချက်ပြောင်းလဲပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီစာသားလေးကျွန်တော်တစ်ချက် copy ပြီးသွားလဲပါမယ်ပြီးရင်ကျွန်တော်ဒီဥစ္စာအကျယ်ချက်ပြီးမှကျွန်တော်ဒီနေရာတစ်ချက်လာပြီးမှကျွန်တော်ဒီမှာတစ်ချက်စာ page လုပ်ထည့်မယ်ပြီးရင်ကျွန်တော်ဒီကနေ့ submit ဆိုပြီးပို့သွားမယ်ဒီ set တက်ပြီးသားခဲ့ပြီဆိုတော့နောက်ဆုံးတင်နေကျွန်တော်ဒီကို security မှာသွားမယ်ဒါကြတော့ကျွန်တော် page quality အကြောင်းရင်းအမျိုးမျိုးကျွန်တော် strike လိုက်ဖြစ်စေ sharing ဖြစ်စေအခြားသောဒီ issue တစ်မျိုးမျိုးနဲ့ page quality အနေနဲ့ဖြစ်တာခဲ့ပြီဆိုရင်ဒီနေရာမှာဖြစ်မနေ request ပြီးတင်ပြီးသွားမယ်တကြောင်ကျွန်တော်လည်းအောက်ဆင်းသွားမယ်လည်းအောက်ဆင်းသွားပြီးဆိုရင် Facebook page affiliate from ဒီ user တစ်ချက်နေတော့မယ်ဆိုရင်ကျွန်တော်ဒီမှာခုနကတည်းက email ထည့်မယ်ပြီးရင်ကျွန်တော်ဒီမှာဖြစ်ပြတဲ့ page နဲ့ပတ်သက်ပြီးကျွန်တော်ထည့်သွားပြီးဆိုကျွန်တော်ဒီမှာဆိုရင်အခုတော့စာသားလေးကျွန်တော်တစ်ချက်ပြန် copy ပြရပါမယ်ပြီးရင်ကျွန်တော်ဒီမှာတစ်ချက် page လုပ်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီကနေ့ send ဆိုတာပို့လိုက်ပါမယ်ကျွန်တော်ဒီလိုပို့လိုက်ခဲ့ပြီးဆိုဒီမှာ from submit successfully ဆိုကျွန်တော်ဒီ user တစ်ချက် okay နေလိုက်ပါမယ်ဒီပုံစံအတိုင်းပြောင်းတော့ခဲ့ပြီဆိုအခုနပြောတဲ့ like check ထိုင်တော့ရတယ်ဒါပေမဲ့အခုချိန်မှာကျွန်တော် like check ထိုင်တော့အထက်ကတက်တက်ဖြစ်တယ် Facebook team က auto system နဲ့တော့တဲ့အတွက်ကျွန်တော် like check ထိုင်တော့အထက်ကတက်တက်ဖြစ်တဲ့အတွက်ကြောင့်မို့အခြားသောကိစ္စကျွန်တော် like check ထိုင်တော့တယ်တကယ်တော့ကျွန်တော်ဒီ boost နဲ့ပတ်သက်ပြီး error တက်တော့ခဲ့ ATS နဲ့ပတ်သက်ပြီး error တက်တော့ခဲ့ဆိုကျွန်တော် like check ထိုင်တော့ချက်ချင်းဖြည့်ရှင်းတော့ရတယ်ဒါပေမဲ့ page quality အပိုင်းမှာကျွန်တော်ဒီ complete standard violation ပြောတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီဥစ္စာတိကျနားတဲ့သဘောပေါက်ပါဒီပုံစံအတိုင်းကျွန်တော်ပြောင်းလဲသွားရတာပေါ့နော်ကျွန်တော်တို့ချက်ပြပြီးမှဒီ page က suggest ပြတော့ခဲ့တယ်ဆိုကျွန်တော်ဒီဥစ္စာ page recommendation နေတော့မယ်ဆိုကျွန်တော်ဒီမှာဒီ star ကိုချက်ချစ်ကပြထားတယ်အောက်မှာချက်ချင်လို့ဆို page has some tool violation ဆိုပြီးသူပြတယ်ကျွန်တော်ဒီဥစ္စာဒီ suggest ကဖြောက်လိုက်တဲ့အတွက်ကြောင့်မို့တင်လိုက်တဲ့ content ဒီ page စီပဲရောက်တယ်အခြား Facebook စီကိုမရောက်တော့တဲ့အတွက်ကြောင့်မို့ restriction ကျတာခဲ့ဒီဥစ္စာနဲ့ပတ်သက်ပြီး attribute set လို့ရပါတယ်ဒီ page နဲ့ပတ်သက်ပြီးရှောင်းရန်ဆန်နဲ့ပတ်သက်ပြီးအားလုံးအသေးစိတ်တော့ကျွန်တော် part 2 video မှာကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီနေ့ part 1 video မှာ page quality အနည်းဖြစ်တော့ခဲ့ဆိုဘယ်လိုတွေကို stipulate တင်သွားရတယ်။ဘာကြောင့် page quality အနည်းဖြစ်တော့ခဲ့တယ်ဆိုမှလည်းဒီ page မှာကျွန်တော်ဒီ video မှာအားလုံးကျွန်တော်ပြပြပေးတယ်။ဒီနောက်တစ်ခု video မှာကျွန်တော်ရှင်းရဒီ page နဲ့ပတ်သက်ပြီးရှောင်းရန်ဆန်နဲ့ပတ်သက်ပြီးဒီ page နဲ့ related ရှိတဲ့ဥစ္စာနဲ့ပတ်သက်အားလုံး knowledge sharing လုပ်ပြီးကျွန်တော်တောက်ပေးမယ်။အားလုံးကျွန်တော်ကျေးဇူးတင်ပါတယ်။တကယ်လို့လူချင်းမီတဲ့ page ဖြစ်စေ ad account ဖြစ်စေအခြားသော error ပိုင်းနဲ့ပတ်သက်ပြီးဖြစ်လာခဲ့ဆိုရင် upload ပိုင်းမှာတစ်ဆင့် content လုပ်မှမြင်နိုင်ပါတယ်။အားလုံးကျွန်တော်ကျေးဇူးတင်ပါတယ်။